မြစီမပရိသတ်များအားလုံးဝမင်္ဂလာပါရှင်ဖေဖော်ဝါရီလ10ရက်နေ့မြစီမနျူးဆာဝါမြစီမသတင်းအစီအစဉ်ကနေကြိုဆိုပါရစေကျွန်မကတော့မှုပါအခုတက်ဆက်ပေးသွားမယ့်သတင်းတွေကတော့မြမအရေးဖြစ်ရှင်ရေးအာဆီယံ၃နိုင်ငံပူးပေါင်းဆောင်ရွက်မှုစနစ်အရေးကြီးကြောင်းအင်ဒိုနီးရှားပြောရတဲ့သတင်းလာရှုံမြို့ဆမ်ဖွင်ဟိုတယ်ရှိဘုံပေါက်ပြီးထိခိုက်ဒဏ်ရာရသူများရှိတဲ့သတင်းတကြွလှုပ်ရှားသူတွေကိုဖမ်းဆီးပေးခဲ့ပြီးပြည်တွင်းရေးမှာဆွတ်ဖက်ခြင်းမပြုတဲ့အတွက်ထိုင်းဆွေရကိုကျေးဇူးတင်ကြောင်းကမ္ဘောဒီးယားဝန်ကြီးချုပ်ပြောရတဲ့သတင်းဖီဂျီဝန်ကြီးချုပ်ဟောင်းကိုအာဏာအလွယ်သုံးစွာပြုမှုနဲ့အချုပ်ချပြီးတဲ့နောက်တရားရုံးကအာမခံပေးတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်။မြမရေးဖြည့်ရှင်ရေးအာဆီယံ၃နိုင်ငံပူးပေါင်းဆောင်ရွက်မှုစနစ်အရေးကြီးကြောင်းအင်ဒိုနီးရှားပြောရတဲ့သတင်းကိုတင်ဆက်ပေးပါမယ်။သတင်းပြည်စုံကိုကိုရဲရင်ကတင်ဆက်ပေးသွားမှာပါ။မြန်မာနိုင်ငံရဲ့အကြက်တဲကိုဖြည့်ရှင်ရမှာအဆက်မပြတ်သွားစေဖို့၃နိုင်ငံပူးပေါင်းဆောင်ရွက်မဲ့ပုံစံအစ်စ်ကအလွန်အရေးကြီးတယ်လို့အင်ဒိုနီးရှားနိုင်ငံသားရေးဝန်ကြီးရက်နိုမာဆူဒီကပြောကြားလိုက်ပါတယ်ဖေဖော်ဝါရီ9ရက်ကအင်ဒိုနီးရှားနိုင်ငံဂျကာတာမြို့မှာအင်ဒိုနီးရှားသမ္မတဂျိုကိုဝီဒိုဒိုနဲ့မလေးရှားနိုင်ငံသားရေးဝန်ကြီးမိုဟာမက်ဘင်ဟာဆန်တို့တွေ့ဆုံဆွေးနွေးခဲ့ပြီးအင်ဒိုနီးရှားနိုင်ငံသားရေးဝန်ကြီးရက်နိုမာဆူဒီကကြေညာချက်ထုတ်ပြန်ခဲ့တာဖြစ်ပါတယ်အရင်ကအာဆီယံအဖွဲ့တွေကြားသဘောတူထားတဲ့လက်ရှိအရင်နဲ့နောက်အလှည့်ကျအာဆီယံဥက္ကဋ္ဌ၃နိုင်ငံကအလို့သဘောဥဆောင်ကိုက်တွယ်ဖြည့်ရှင်ရေးပုံစံကိုဆက်လက်ကျင့်သုံးနေတဲ့အကြောင်းအင်ဒိုနီးရှားနိုင်ငံသားရေးဝန်ကြီးရန်နိုမာဆူဒီကပြောကြားခဲ့ပါတယ်။သုံးနိုင်ငံပူးပေါင်းဆောင်ရွက်မှုပုံစံမှာအာဆီယံဘုံသဘောတူညီချက်၅ချက်ကိုမတွေ့ဖဲသွားသရွေ့တခြားအာဆီယံအဖွဲ့ဝင်နိုင်ငံတွေရဲ့ပါဝင်မှုကိုမပိတ်ပင်ထားဘူးလို့လည်းဆိုပါတယ်။ဒါကြောင့်အင်ဒိုနီးရှား၊လာအိုနဲ့မလေးရှားနိုင်ငံတွေဟာသုံးနိုင်ငံပူးပေါင်းဆောင်ရွက်မှုပုံစံကိုဆက်လက်ဆောင်ရွက်နေတယ်လို့လည်းအင်ဒိုနီးရှားနိုင်ငံသားရေးဝန်ကြီးကဆိုထားပါတယ်။2023ခုနှစ်စက်တင်ဘာလကအင်ဒိုနီးရှားနိုင်ငံဂျကာတာမြို့မှာကျင်းပခဲ့တဲ့အာဆီယံထိပ်သီးဆွေးနွေးပွဲမှာမြန်မာနိုင်ငံနဲ့ပတ်သက်တဲ့ဘုံသဘောတူညီချက်တွေကိုအကောင်အထည်ဖော်နိုင်အောင်အာဆီယံအဖွဲ့ရဲ့လက်ရှိအရင်နဲ့နောက်အလှည့်ကျဥက္ကဋ္ဌ၃နိုင်ငံကအလို့သဘောကင်တွေကြဖို့သဘောတူခဲ့တာပါအင်ဒိုနီးရှားနိုင်ငံကအာဆီယံအလှည့်ကျဥက္ကဋ္ဌတာဝန်ယူခဲ့တဲ့ကာလအတွင်းမြမအရေးနဲ့ပတ်သက်ပြီးသက်ဆိုင်ရာအဖွဲ့အစည်းတွေနဲ့ထိတွေ့ဆက်ဆံမှု265ကြိမ်ပြုလုပ်ခဲ့ပြီးဒီမှတ်တမ်းတွေနဲ့အဆက်အသွယ်တွေကိုလက်ရှိအလှည့်ကျဥက္ကဋ္ဌလာအိုနိုင်ငံကိုလွှဲပြောင်းပေးခဲ့တဲ့အကြောင်းလာအိုနိုင်ငံအနေနဲ့ဆက်လက်ဆောင်ရွက်နိုင်ဖို့မျှော်လင့်ကြောင်းအင်ဒိုနီးရှားနိုင်ငံသားရေးဝန်ကြီးကပြောပါတယ်။မလေးရှားနိုင်ငံသားရေးဝန်ကြီးမိုဟာမက်ဘင်ဟာဆန်ကတော့မြန်မာနိုင်ငံရဲ့ပဋိပက္ခတွေဟာဒေသတွင်းကိုပိုပြီးပြန့်နှံ့မသွားအောင်အာဆီယံအနေနဲ့လှုပ်ဆောင်ဖို့အရေးကြီးတဲ့အကြောင်းပြောဆိုခဲ့ပါတယ်။မြန်မာနိုင်ငံဟာအာဆီယံအဖွဲ့ဝင်အဖြစ်ဆက်ရှိနေချိန်မှာလက်ရှိဖြစ်ပွားနေတဲ့ပဋိပက္ခတွေကိုငြိမ်းချမ်းရေးရရှိဖို့အာဆီယံကကူညီပေးသွားမယ်ဆိုတဲ့ကတိကိုထပ်မံအတည်ပြုတယ်လို့ပြီးခဲ့တဲ့ဇန်နဝါရီ29ရက်နေ့ကကျင်းပပြုလုပ်ခဲ့တဲ့အာဆီယံနိုင်ငံသားရေးဝင်ကြီးများအစည်းအဝေးအပြီးထုတ်ပြန်တဲ့ကြေညာချက်မှာဖော်ပြထားပါတယ်။မြန်မာနိုင်ငံရဲ့ပဋိပက္ခတွေအဆုံးသတ်ရေးနဲ့ငြိမ်းချမ်းရေးဆန္ဒပြသနာတွေကိုကိုယ်တိုင်ဦးဆောင်ဖြည့်ရှင်းဖို့အာဆီယံနိုင်ငံသားရေးဝင်ကြီးများအစည်းအဝေးကနေလည်းတိုက်တွန်းထားပါတယ်။အာဆီယံအလှည့်ကျဥက္ကဋ္ဌလာအိုကခန့်အပ်ထားတဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ရဲ့သက်ဆိုင်ရာအဖွဲ့အစည်းအသီးသီးနဲ့ဆက်သွယ်ရေးနဲ့မြန်မာပြည်သူတွေကိုကူညီပေးမယ့်အပေါ်ယုံကြည်မှုရှိတယ်လို့ဆိုထားပါတယ်။အာဆီယံအထူးကိုယ်စားလှယ်အသစ်ဟာမြန်မာနိုင်ငံကိုဒီလအစောပိုင်းမှာလာရောက်ခဲ့ပြီးစစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နဲ့တွေ့ဆုံခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့နိုင်ငံသားရေးဝင်ကြီးတော်စင်မအောင်နဲ့လည်းတွေ့ဆုံထားတာဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှုံမြို့ဒုက္ခလမ်းပေါ်မှာရှိတဲ့ဆန်းရွှင်ဟိုတယ်ရှိမှာဖေဖော်ဝါရီ9ရက်နေ့ညနေ9နာရီလောက်ကဘုံပေါက်ကွဲမှုဖြစ်ပွားခဲ့ပြီးလူ3ဦးထိခိုက်ဒဏ်ရာရရှိသွားတယ်လို့မြို့ကန်တွေစီကနေသိရပါတယ်။ဆန်းရွှင်ဟိုတယ်ရှိမှာရပ်ထားတဲ့ဆိုင်ငယ်ကနေဘုံပေါက်တာအဲ့ဒီနေရာကညစေတန်းထိတ်ဆိုတော့ညနေပိုင်းဆိုရင်လူသွားလာရှိတယ်။ပေါက်ကွဲမှုဖြစ်တော့ဈေးထဲမှာမုန်လာစားတဲ့ကောင်မလေးနှစ်ယောက်ထိသွားတယ်။တစ်ယောက်ကလက်မောင်းတစ်ယောက်ကခြေထောက်ထိပြီးသတိလစ်လဲကျသွားတယ်။နှစ်ယောက်စလုံးကိုဆေးရုံပို့ထားပြီးပါပြီလို့မြို့ကန်တဦးကမျက်စိမှာကိုပြောပါတယ်။ပေါက်ကွဲမှုဖြစ်စဉ်မတိုင်ခင်ကဂျက်ဖာရီတင်ဆောင်ထားတဲ့ဆိုင်ကယ်တစ်စီးကိုအမည်မသိလူတအုပ်ကမောင်းလာပြီးဟိုတယ်ရှိမှလာရက်ထားခဲ့တာကိုတွေ့ရကြောင်းအဲဒီနောက်ပေါက်ကွဲမှုဖြစ်ပွားခဲ့တာဖြစ်ကြောင်းသိရပါတယ်။ဆိုင်ကယ်ချိန်ကြိုက်ဘုံလို့ပဲပြောရမှာပဲ။လာရှုမှာဒါမျိုးကမကြခဏဖြစ်နေကြဆိုတော့မထူးဆန်းတော့ပါဘူးလို့နောက်ထပ်မြို့ကန်တအုပ်ကလည်းမျက်စိမှကိုပြောပါတယ်။ပေါက်ကွဲမှုဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဘယ်အဖွဲ့စီကမှတစုံတရာထုတ်ပြန်ပြောဆိုထားခြင်းမရှိသေးပါဘူး။
အရှိမြောက်တိုင်းစစ်ဌာနချုပ်အခြေဆိုင်ရာရှမ်းပြည်နယ်မြောက်ပိုင်းနာရှုံမြို့မှာပြီးခဲ့တဲ့ဇန်နဝါရီလ30ရက်နေ့ကလည်းရက်ကွက်သုံးမှာရှိတဲ့ကုံမဆိုင်တဆိုင်ရှိမှာရပ်ထားတဲ့ဆိုင်ကယ်နှစ်စီးကဘုံးတလုံးစီပေါက်ကွဲခဲ့တဲ့ဖြစ်စဉ်တစ်ခုဖြစ်ပွားခဲ့ပါသေးတယ်။အဲဒီဖြစ်စဉ်မှာလူထိခိုက်မှုမရှိခဲ့ကြောင်းမြို့ကန်တွေစီကနေသိရပါတယ်။စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းလာရှုံမျိုးမှာဘုံပေါက်ကွဲမှုက12ကြိမ်ထပ်မနေဖြစ်ပွားခဲ့ပြီးတော့လူ10ဦးထပ်မနေသေဆုံးပြီး80ထပ်မနေထိခိုက်ဒဏ်ရာရရှိခဲ့တယ်လို့မြို့ကန်တွေနဲ့လူမှုကူညီကယ်ဆယ်ရေးအဖွဲ့တွေကပြောဆိုထားပါတယ်ရှင်။တကြောလှူရှာသူတွေကိုဖမ်းဆီးပေးခဲ့ပြီးပြည်ရင်းရေးမှာစွတ်ဖက်ခြင်းမပြုတဲ့အတွက်ထိုင်းစိုးရကိုကျေးဇူးတင်ကြောင်းကမ္ဘောဒီးယားဝန်ကြီးချုပ်ပြောရတဲ့တဲ့မှာကိုနေဦးမောင်ကတင်ဆက်ထားပါတယ်။ကမ္ဘောဒီးယားတက်ကြွလှုပ်ရှားသူ၃ဦးကိုထိုင်းရဲတွေကဖမ်းဆီးလိုက်ပြီးနောက်ရက်ပိုင်းအကြာမှာဝန်ကြီးချုပ်ဟွန်မာနဲ့ကနိုင်ငံရဲ့ပြည်တွင်းရေးမှာဝင်ရောက်ဆက်ဖက်ခြင်းမပြုတဲ့ထိုင်းနိုင်ငံကိုကျေးဇူးတင်ကြောင်းဖေဖော်ဝါရီလ9ရက်ဗုဒ္ဓဟူးနေ့ကပြောကြားလိုက်ပါတယ်။ကမ္ဘောဒီးယားဆိုရဟာနိုင်ငံရေးပြိုင်ဘက်တွေကိုဖိနှိပ်ချေမှုန်းနေပြီးထိုင်းနိုင်ငံဟာလည်းသူ့မြေပေါ်ကကမ္ဘောဒီးယားတိုက်ခိုက်တွေကိုဖမ်းဆီးနေကြောင်းလူအခွင့်အရေးအဖွဲ့တွေကကာလာတာရှည်ဆွတ်ဆွဲပြောဆိုခဲ့ပါတယ်။ဟွန်မန်နဲ့ကဗိုလ်ဒူးနေမှာထိုင်းဝန်ကြီးချုပ်ဆရတာတာဝယ်စင်နဲ့ဘန်ကောက်မှာတွေ့ဆုံဆွေးနွေးမှုအတွင်းကမ္ဘောဒီးယားပြည်တွင်းရေးမှာဝင်ရောက်ဆွတ်ဖက်ဖို့အတွက်ထိုင်းနယ်မြေကိုအသုံးပြုခွင့်မပေးတဲ့အတွက်ကျေးဇူးတင်ကြောင်းပြောကြားခဲ့တာဖြစ်ပါတယ်။ကမ္ဘောဒီးယားဆိုရဘက်ကလည်းထိုင်းပြည်တွင်းရေးကိုဆွတ်ဖက်ဖို့ကမ္ဘောဒီးယားမြေကိုအသုံးချပြီးပြဿနာဖြစ်စေမဲ့လှုပ်ရှားမှုတွေခွင့်မပြုဖို့ကတိပေးကြောင်းဆရတာနဲ့ပူးတွဲသတင်းစာရှင်းလင်းပွဲမှာဟွန်မန်နဲ့ကပြောကြားလိုက်ပါတယ်။ဒီအစီအစဉ်ဟာအင်းနေချင်းနှစ်နိုင်ငံကြားတည်ငြိမ်မှုနဲ့ယုံကြည်မှုတွေကိုမြှင့်တင်ပေးနေကြောင်းသူကဆက်ပြောပါရယ်လူ့အခွင့်အရေးစောင့်ကြည့်ရေးအဖွဲ့ HRW ရဲ့အာရှရေးရာလက်ထောက်ဒါရိုက်တာ Phil Robertson ကဖနွမ်းပင်နဲ့ထိုင်းနိုင်ငံအကြားကပူးပေါင်းဆောင်ရွက်မှုအတွက်ရှုံချခဲ့ပြီးဒါဟာဆရတာရဲ့တမိုင်းမှာအမဲဆက်တစ်ခုဖြစ်တယ်လို့ဆိုလိုက်ပါရယ်ထိုင်းနိုင်ငံမှာကမ္ဘောဒီးယားနိုင်ငံရေးတက်ကြွလှုပ်ရှားသူတွေနဲ့ဒုက္ခသည်တွေအတွက်ထိရောက်ပွင့်လင်းတဲ့အခြေအနေတရဖန်တီးပေးဖို့တိုက်တွန်းကြောင်းအဖွဲ့ကဆိုပါရယ်ဖီဂျီဝန်ကြီးချုပ်ဟောင်းကိုအာဏာအလွဲသုံးစားပြုမှုနဲ့အချုပ်ချပြီးတဲ့နောက်တရားရုံးကအမခံပေးတဲ့တရက်မှာကိုနွေဦးမောင်ကပြောပြထားပါဗျ။ဖီဂျီဝန်ကြီးချုပ်ဟောင်းဖရန့်ဘိုနီမာရာမာဟာသူ့ရဲ့အစိုးရတပ်တန်းအတွင်အာဏာအလွဲသုံးမှုဆွဲချက်နဲ့ထောင်ထဲမှာတညတာထားရှိခံရပြီးနောက်ဖေဖော်ဝါရီလ9ရက်ဗုဒ္ဓဟူးနေ့မှာတရားရုံးကအမခံနဲ့လွှတ်ပေးလိုက်ပါဗျ။အသက်69နှစ်အရွယ်ရေတပ်တမူဟောင်းဟာ2006ခုနှစ်ကအကြမ်းမဖက်အာဏာသိမ်းခဲ့ပြီး2022ခုနှစ်ဒီဇင်ဘာလရွေးကောက်ပွဲအပြီးရာထူးကဆင်းပေးရခြင်းအထိပစိဖစ်ကျွန်းနိုင်ငံကိုအုပ်ချုပ်ခဲ့ပါတယ်။ဘိုနီမာရာမာအပေါ်ဆွဲချက်ဟာ2011ခုနှစ်ဗန်နာယေးဝန်ကြီးအဖြစ်တာဝန်ယူစဉ်ကတရားမျှတမှုမရှိတဲ့တရားမဝင်တင်ဒါခေါ်ယူခြင်းအပေါ်ရာထူးအာဏာအလွဲသုံးစားမှုနဲ့ဆက်ဆွဲခံရခြင်းဖြစ်တယ်လို့ရဲကပြောပါရယ်ဘိုနီမာရာမာနဲ့အတူဖီဂျီရဲ့ရှင်းနေချုပ်ဟောင်းဆေးဤခိုင်ရန်နဲ့ဂျမားရဲ့ဝင်ကြီးချုပ်ဟောင်းနေရှာမာတို့ကိုလည်းအင်္ဂါနေ့ကဖမ်းဆီးဆွဲချက်တင်ကထိန်းသိမ်းထားကြောင်းရဲကဆက်ပြောပါရယ်အတို့ကြောင့်ကြားနာမှုအတွင်ဘိုနီမာရာမာဆေးဤခိုင်ရန်နဲ့ရှာမန်တို့ကိုဖီဂျီငွေ1000စီနဲ့အာမခံပေးလိုက်ပြီးနောက်ထပ်ရုံးချင်းကိုမတ်လ19ရက်နေ့မှာချင်းဆိုထားပါရယ်စာတင်ကြောင်းတွေကိုလေကြောင်းတိုက်ခိုက်မှု UNICEF ပြင်းပြင်းထန်ထန်ရှုံချတဲ့သတင်းကိုတင်ဆက်ပေးပါမယ်။သတင်းပြေဆောင်ကိုကိုရဲရင်ကတင်ဆက်ပေးသွားမှာပါ။ကရင်နီပြည်နယ်ဒီမော့ဆိုမြို့နယ်ကစာတင်ကြောင်းနှစ်ကြောင်းကိုဖေဖော်ဝါရီ9ရက်မှာစစ်ကောင်စီကလေကြောင်းတိုက်ခိုက်ခဲ့တာကြောင့်ကလေး၄ယောက်နဲ့ကျောင်းဆရာမ၂ယောက်သေဆုံးခဲ့ရတာကိုကုလသမဂ္ဂကလေးများရန်ပုံငွေအဖွဲ့ UNICEF ကအပြင်းထန်ရှုံချလိုက်ပါတယ်။ကလေး100ကျော်ရှိနေချိန်မှာလေကြောင်းတိုက်ခိုက်မှုကြောင့်အသက်12နှစ်ကနေ14နှစ်ကြားကလေးတွေသေဆုံးခဲ့ပြီးအများအပြားဒဏ်ရာရခဲ့ကြောင်းလဲ UNICEF ကဖေဖော်ဝါရီ9ရက်မှာကြေညာချက်ထုတ်ပြန်ပြောကြားထားတာပါကလေးတွေအတွက်အမြဲတမ်းလုံခြုံနေရမယ့်ကျောင်းတွေနဲ့သင်ကြားလေ့လာနေတဲ့နေရာတွေကိုဘလို့မျိုးနဲ့တိုက်ခိုက် UNICEF ကပြင်းပြင်းထန်ထန်ကန့်ကွက်လိုက်ပြီးကျောင်းတွေကိုတိုက်ခိုက်တာဟာကလေးတွေရဲ့အခွင့်အရေးနဲ့နိုင်ငံတကာလူသားချင်းစာနာရေးဥပဒေကိုချိုးဖောက်ရာရောက်တယ်လို့လဲကြေညာချက်မှာပြောဆိုထားပါတယ်နိုင်ငံရေးအကျဉ်းသားများကိုကြီးဆောင်ရှောက်ရေးအသင်း AAPP ရဲ့ဖေဖော်ဝါရီ9ရက်နေ့ထုတ်ပြန်ချက်အရစစ်တပ်အာဏာသိမ်းပြီးနောက်3နှစ်ကျော်ကာလအတွင်းစစ်ကောင်စီနဲ့စစ်ကောင်စီလက်အောက်ခံအဖွဲ့တွေရဲ့တပ်ဖြတ်မှုကြောင့်တိစုံခဲ့ရသူ 4,500 တဲမှာကလေး953ဦးပါဝင်တယ်လို့ပြောကြားထားပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ဖေဖော်ဝါရီ6ရက်နေ့ထုတ်ပြန်ချက်မှာစစ်ကောင်စီဟာဒရုန်းတွေနဲ့ကင်းထောက်ပြီးကလေးငယ်တွေရှိနေတဲ့စာတင်ကျောင်းမှန်းတိလျက်နဲ့ပုံကျဲတိုက်ခိုက်ခဲ့တာလို့ပြောထားပါတယ်စစ်တပ်ကအာဏာသိမ်းပြီး3နှစ်တာကာလအတွင်းလေကြောင်းကတိုက်ခိုက်ခဲ့တဲ့အတွက်စာတင်ကျောင်း52ကျောင်းပျက်စီးခဲ့ပြီးအကျောင်းအမျိုးမျိုးကျောင်း199ကျောင်းပျက်စီးခဲ့တယ်လို့ပြောပါတယ်စ
Sikongsi lechane, atta sashin ne ao kaling e, susu bong, chakwa tongze u te song kaya bi lule, an yu ji ga sota ba de. Satin chandri, ba da yi asa oong rui ne, kaling e rui go. Pima ta tai kai ta ha, si ya zuwe mu miao bi, nangyandaka atang wai ini ne, kaling e rui pinya tin cha guen go, susu wa wa chupau kaya mu apo ma. Daya miya ta mu ya ang, bambu bibu ta wun si de lu, an yu ji ye thok bian cha de ma, tai tuan ta ba de. စစ်ကောင်စီကတော့ဖေဖော်ဝါရီ9ရက်နေ့မှာဒီမော့ဆိုမျိုးနဲ့အတွင်းလေးချောင်းပြန်တမ်းမှုမရှိကြောင်းနဲ့ဒီမော့ဆိုမှာလေးချောင်းကပြစ်ခတ်ခဲ့တဲ့အတွက်ကလေးငယ်တွေတည်ဆုံခဲ့ရတဲ့ဆိုတာဟာတတိယမသာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်အမေရိကန်တပ်တွေကြောင့်အရှေ့လေပိုင်းလုံခြုံရေးအနောက်ဆက်ဖြစ်ရကြောင်းအီရန်ပြောရစ်တဲ့မှာကြည့်ရအောင်ပါရှင် အရှေ့လေပိုင်းဒေသမှာအမေရိကန်တပ်တွေဖြန့်ကျက်ချတာမှုကလုံခြုံရေးကိုထိခိုက်စေကြောင်းအီရန်သမ္မတအီဘရာဟင်ရိုင်စီကဖေဗရူလာ9ရက်ဗုဒ္ဓနေ့ကဝေဖန်ခဲ့ပါတယ်။မြင်လို့ဒေသမှာအမေရိကန်တပ်ဖွဲ့တွေရှိနေတဲ့အကြောင်းပြချက်မရှိဘူးလို့ဖေဗရူလာ12ရက်အီရန်အစ္စလာမစ်တော်လှန်ရေးလေးဆန်ငါးနှစ်မြောက်အခမ်းအနားမတိုင်မီရိုင်စီကပြောကြားခဲ့ပါတယ်။အရင်ကနေလက်ရှိတပ်ဖြန့်ချတာမှုတ
ဒီနေ့ကတော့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 
ခဲ့ပြီး24ဦးသေဆုံးတဲ့သတင်းပြည်စုံကိုဖော်ပြပေးလိုက်ပါတယ်ဖေဗရီလ9ရက်ဗုဒ္ဓဟူးနေ့ကပါကစ္စတန်အနောက်တောင်ပိုင်းရှိရွေးကောက်ပွဲကိုယ်စားလှယ်လောင်းတွေရဲ့ရုံးခန်းတွေရှိမှာဘုံးပေါက်ကွဲမှုနှစ်ကြိမ်ဖြစ်ပွားခဲ့ပြီးလူ24ဦးထက်မနည်းသေဆုံးခဲ့ကာနိုင်ငံရဲ့ရွေးကောက်ပွဲအကြိုနေ့ဟာမဲမတမာမှုဆွဆွဲချက်တွေအကြမ်းဖက်မှုတွေနဲ့ရုပ်ပြက်ဆင်းပြက်ဖြစ်ခဲ့ရပါတယ်အနာပိုင်းတွေကကြာသပတေးနေ့ရွေးကောက်ပွဲမတိုင်မီလုံခြုံရေးအရာရှိတန်းတော်အနီးပါးကိုတက်ဖြန့်ထားပြီးဆန္ဒမဲလက်မှတ်ပေါင်း 9,000 ကျော်ကိုမဲယုံနေစီဖြန့်ဝေပေးခဲ့ပါတယ်ရွေးကောက်ပွဲအကျိုးကာလမှာအကြမ်းဖက်မှုများစွာဖြစ်ပွားခဲ့ပြီးကိုယ်စားလှယ်လောင်းနှစ်ဦးထက်မနည်းပြတ်သက်ခံခဲ့ရသလိုနောက်ထပ်ဒါဇင်နဲ့ချီတဲ့ကိုယ်စားလှယ်လောင်းတွေကိုနိုင်ငံနဲ့တဝန်ပြစ်မှတ်ထားတိုက်ခိုက်ခံနေရပါတယ်ဒီနေ့ဘုံခွဲမှုတွေရဲ့ရည်ရွယ်ချက်ကရွေးကောက်ပွဲကိုဖျက်ဆီးဖို့ပဲလို့ဘယ်လိုချစ်စတန်ပြည်နယ်ရဲ့ယာယီပြန်ကြားရေးဝန်ကြီးဂျန်အချက်ဇိုင်းကပြောကြားခဲ့ပါတယ်။ဒီနေ့ပောက်ကွဲမှုတွေဖြစ်ပေမဲ့မနေ့ပြန်ကျင်းပမယ့်ရွေးကောက်ပွဲတွေမှာဆန္ဒမဲပေးဖို့အတွက်ဘယ်လိုချစ်စတန်ပြည်သူတွေရဲရင်းရင်ထွက်လာကြမှာပါလို့သူကဆက်ပြောပါတယ်။မြစီမနျူးဆာဝါမြစီမသတင်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါရစေ။